အားလုံးပဲမင်္ဂလာပါဒီနေ့တော့ဆီယမကသားတို့သမီးတို့အရှိမကုံမြင့်နေတာရဲ့မြင်မျက်နှာသမီးဆီယမတို့ကအရှိမလေးလာပြီးွားပြီဟုတ်တယ်နော်ဒါကြောင့်မို့အခုရာသီဥတုနဲ့ဆက်ဆက်ပြီးတော့သူတို့ဒေသမှာဘာတွေစိုက်လဲအရှိဘက်ကုံမြင့်နေတာရဲ့ဖဲပြည်နယ်မှာဘာတွေစိုက်လဲဆိုတာကိုလေ့လာကြည့်မယ်โอเคဘက်ကုံမြင့်ဒေသအဲ့ရေမူရအားဖြင့်အေးပြီးတော့မိုးအတင်းတင်းရွာသွန်းတယ်ဟုတ်ပြီနော်အရှိဘက်ကုံမြင့်ဒေသတစ်ခုလုံးရပါဘောနော်အဲ့ဒီမှာဆိုရင်မြောက်ပိုင်းရှိပူတာဦးမျိုးမြောက်ပိုင်းဆိုတာဒီချက်တို့ဘာလို့ပြောရလဲအပေါ်ဘက်ဟုတ်တယ်နော်အဲ့ဒီပူတာဦးမျိုးကြတော့တောင်ကြီးလားရှုံမျိုးတွေလိုပဲအေးတယ်ဒါပေမဲ့သူကကြတော့ပူတာဦးကတောင်ကြီးလားရှုံထက်ပူမြင့်တယ်အဲ့ဒါကြောင့်မို့သူကမိုးပူမိုးရွာသွန်းတယ်တဲ့စုစုပေါင်းမိုးရေးချိန်4000မီလီမီတာကျော်ရွာသွန်းတယ်ကဲတောင်ဘက်ပိုင်းကံယိုတန်းဒေသရှိတဝဲမြို့ကဲတဝဲမြို့ဆိုတော့ကံယိုတန်းဒေသမှာဆိုမှာတော့ဘာဖြစ်ပြီလဲပင်လယ်ရေမျက်နှာပြင်နဲ့လဲနီးတယ်မြင်နေဒေသလည်းဖြစ်တယ်ဒါကြောင့်မို့အဲ့လိုမျိုးပင်လယ်ရေမျက်နှာပြင်နဲ့နီးပြီးတော့မြင်နေဒေသဖြစ်တဲ့နေရာတွေကဒီတခြားမြို့တွေတောင်ပေါ်မြို့တွေထက်ပို့ပြီးတော့အပူချိန်လည်းပို့များတယ်မိုးရေချိန်လည်းများတယ်ဒါကြောင့်မို့လဲဆိုတော့ပင်လယ်ကံယိုတန်းမှာရှိတဲ့ရေကိုရေငွေတွေကအဲကောင်းဝင်မော်တက်ပြီးတော့ရေတန်နေရလေတာပေါ့နော်ကောင်းဝင်ရေကိုရေငွေတွေကနေတဆင်းမိုးရေမိုးအဖြစ်ရွာချတာအဲ့ဒါကြောင့်မိုးပင်လယ်ကမ်းရိုးတန်းနဲ့နီးတဲ့ဒေသတွေကပို့ပြီးတော့မိုးရွာတယ်ပူချိန်လည်းပုံများတယ်စုစုပေါင်းမိုးရေချိန်ကဘယ်လောက်တောင်ရှိလဲဆိုတော့9000မီလီမီတာကျော်ရွာသွန်းတယ်အဲဒါဆိုလို့ရှိရင်မွေးချိန်လည်းတည်သွားပြီတို့တွေကအပူချိန်လည်းတည်သွားပြီ။ကြည့်ဒါဆိုရင်အခုဘာတွေလဲဆိုတော့အရှိဘက်ကုန်မြင့်ဒေသကတစ်တော်တွေကောင်းစွာပေါရောက်ရှင်တန်တယ်တဲ့။ကြည့်တစ်တော်တွေအများကြီးရှိတယ်။ကုန်မြင့်မြင့်တွေလည်းရှိတယ်၊တစ်တော်တွေလည်းရှိတယ်။မြေဩစွာကောင်းမွန်တဲ့ဒေသဖြစ်တဲ့အတွက်ကြောင့်မို့နေထိုင်တဲ့လူတွေများစုကစဉ်းစားကြည့်ကွာတစ်တော်တွေအများကြီးရှိမှာတော့မြေဩစွာကောင်းလို့ကတစ်ပင်တွေအများကြီးပေါက်တာဟုတ်တယ်ဟုတ်။အဲ့တော့အဲ့ဒီမှာနေတဲ့လူတွေကဘာလို့လောက်ကြမလဲ။စိုက်ပျိုးရေးကိုလောက်ကြမှာပေါ့။ဟုတ်တယ်နော်ကြည့်လားဆိုလို့ရှိရင်အရှိဘက်ကုန်မြင့်ဒေသမှာဘာတွေရှိလဲဘာတွေထွက်လဲဆိုတာတစ်ချက်ကြည့်မယ်ဘာတွေစိုက်ပျိုးလဲဆိုတာဘာတွေစိုက်လဲဆိုတော့စပါးပြောင်းမြေပဲနှံပဲမျိုးမျိုးအာလူငရုတ်လက်ဖက်ကြက်သွန်ဂေါ်ဘီရာဘာဟင်းသီးရင်ရွက်နဲ့တီးပင်စားပင်တွေစိုက်ပျိုးကြတယ်တဲ့တီးပင်စားပင်ဆိုတာတစ်ချက်လို့တစ်တီတွေကိုပြောတာစားလို့ရစားလို့ရတဲ့တစ်တီတွေအဲ့လိုမျိုးတွေကိုပြောတာပေါ့နော်ဒါနားလည်အောင်ပြောပြတာတစ်ချက်ကဲအဲ့မှာပုံလေးနည်းနည်းတစ်ချက်ပြတာပြီးတယ်ဒီမှာနှမ်းတို့အဲပြီးလို့ရှိရင်ငရုတ်သီးတို့မြင်မှုကြလားကဲအဲ့ဒီမှာပုံနောက်ဆုံးပုံလေးကြည့်လိုက်အဲအပေါ်ဆုံးကကြာရဘာပုံရဘာဈေးချစ်တာကွာအဲ့ဒါမွန်ပြည်နယ်ဒီမှာမွန်ပြည်နယ်မှာညားတယ်အဲအဲ့ဒီမှာသူတို့ရဘာပင်ကားနေပြီးတော့ရဘာဈေးတွေချစ်တယ်ပြီးအဲ့ဒီရဘာဈေးတွေကိုသူတို့ကအဲ့လိုနေလှမ်းထားတယ်ပြီးရင်ရဘာနဲ့တစ်ချက်လို့ဘာလုပ်လဲသိလားဖက်နဲ့တွေလုပ်တယ်လေအဲ့ဒီဟာရဘာသုံးတယ်ရဘာအရင်သုံးဝင်တယ်ဒီအားကပုံလေးအဲ coffee ဈေးပုံ coffee coffee ဈေးမရနေမှာ coffee သီးလို့ပြောရမှာအဲ့လိုမျိုးလေးအဲ့ဒီဟာနေပြီးတော့ coffee ဈေးရတာပြီးတော့ coffee ဈေးကိုမှကျိတ်ပြီးတော့မှာဒီချက်တော့အခုတောင်းနေတဲ့ coffee တွေရလာတာဟုတ်ပြီနော်သိမယ်နော်အဲ့လောက်ဆိုပြောရတဲ့အဲ့ဒီပြောင်းမှုတွေလက်ဖက်တွေစိုက်တဲ့အာလက်ဖက်တဲ့ပြောင်းမှုတို့ကြက်သွန်တို့ဘာလို့အဲ့ဒါတွေအပြင်ဘာကိုအများဆုံးစိုက်လဲဆိုတော့လက်ဖက်ကိုအများဆုံးစိုက်တယ်လက်ဖက်မကြိုက်တဲ့လူကမရှိသလောက်ရှာတယ်ဟုတ်တယ်နော်လက်ဖက်တော့တို့ဘာလို့ဆိုအရင်ကြိုက်တယ်ဟုတ်တယ်နော်အဲ့ဒါဆိုရင်လက်ဖက်ပင်ကိုဘယ်မှာအများဆုံးစိုက်လဲဆိုတော့ရှန်ကုန်းပင်မှာအများဆုံးစိုက်တယ်ကြည့်အဲ့ဒီမှာဒီချက်ပုံလေးပြရတယ်အဲ့ဒါလက်ဖက်စိုက်ခင်းတို့လားသူကတောင်ဆောင်လေးတွေမှာစိုက်တာလက်ဖက်ကိုအဲ့လိုမျိုးလေးကြည့်ပြီးလို့ရှိရင်မြန်မာတိုင်းနိုင်ငံလုံးရဲ့လက်ဖက်စိုက်ပြုမြင်ရဲ့အများဆုံးဘမဆိုင်လေဆိုရှမ်းကုန်းမြေမြေမှာဆိုင်တယ်အဲ့ကြောင့်မို့သူများရဲ့ခီးသွားလို့ရှိရင်ရှမ်းမြေသွားလို့ရှိရင်ဟဲ့လက်ဖက်ဝဲခဲ့အဲအဲ့လိုမျိုးတွေပြောကြတာလေအဲရှမ်းကုန်းမြေမြေမှာတွေ့ရတယ်တဲ့လက်ဖက်ကတဲ့ရှမ်းပြည်တောင်ပိုင်းမှာရှိတဲ့ပင်လောင်းဒေသရဲ့အဓိကထွက်ပုံသူတို့ကြည့်သွားလို့ရှိရင်လက်ဖက်တွေအရန်ကောင်းတယ်လက်ဖက်မှာမှအမျိုးမျိုးရှိသေးတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်အဲဒီချေတို့သိရမှာကမြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့လက်ဖက်ဆိုင်ပြုံမြေအများဆုံးဘမတွေ့ရလဲရှမ်းကုန်းမြေမြေဟုတ်ပြီနော်လက်ဖက်ပင်ကိုဘမအများဆုံးဆိုင်လဲအဲရှမ်းကုန်းမြေမြေမှာအများဆုံးဆိုင်တယ်ကဲမြန်မာနိုင်ငံတောင်ပိုင်းမှာရှိတဲ့ပင်လောင်းဒေသရဲ့အဓိကထွက်ကုန်ကဘာလဲလက်ဖက်ဟုတ်ပြီနော်
အခုတစ်ချဲတော့ကဘာတွေသိပါလဲအပူချိန်တွေသိပါပြီဟုတ်တယ်နော်ရာသီဥတုပေါ့အပူချိန်တွေမွေးချိန်တွေသိတယ်ဆိုတော့ဒါရာသီဥတုကိုသိတာပဲပြီးလို့ရှိရင်သူ့ရဲ့ဘာလဲတီးနှံနေထွက်တာတွေသူ့မှာဘာတွေထွက်လဲထွက်ကုန်တွေသိပါပြီခင်ဗျာဆိုလို့ရှိရင်အခုတစ်ချဲတော့ဘာဆက်လုပ်မလဲဆိုတော့တားတို့သမီးတို့ရဲ့ textbook ကိုကြည့်မယ်ဖတ်စာအုပ်မှာအဲစာမျက်နှာ16ကြည့်မယ်အဲ့ဒီစာမျက်နှာ16မှာဆိုလို့ရှိရင်သူကဘာပြောထားလဲဆိုတော့အဲ့ဒီမှာပေးထားတဲ့ဇာတ်ကိုကြည့်ပြီးတော့ပုံမှာတပုံချင်းဖြည့်ဆွတ်မယ်တဲ့ပေးထားတဲ့အပူချိန်တွေကိုအပပုံမှာလာအလိုက်အမှတ်သားပြုလုပ်မယ်ကြည့်ဒါဘာနဲ့တူလဲဆိုတော့တအားတို့သမီးတို့တင်ချမှာတော့ကအရှိမှာတော့လောက်ရတယ်ဟုတ်တယ်နော်ဒီလို background လေးတွေဆွဲတာလေအဲအဲ့လိုမျိုးပဲပြီးရင်ပေးထားတဲ့နမူနာအတိုင်းအမှတ်သားတစ်ခုချင်းစီကိုဆက်မယ်တဲ့ဥပမာဆိုရင်ဒီချဲတစ်ခုပြောပြလိုက်မယ်ဒီမှာ January ဆိုရင်ဒီချဲတော့အပူချိန်ကြည့်16ဆိုရင်ဒီဘက်မှာအပူချိန်ကဒီဘက်ခြံကအပူချိန် degree centigrade လို့ပေးထားတဲ့ဟာတွေ့လားအဲ့ဒီကအဲ့မှာ15နဲ့20နဲ့ကြားမှာ16လေးတွေ့လားသူထားလိုက်တယ်အဲ့ဒါအမှတ်ထားမှာကအလဲတဲ့မှာဖြစ်ရမယ်ဟုတ်ပြီနော်ကဲသားတို့သမီးတို့ကအဲ့ဒီအတန်းကိုအရင်ဆွဲပြီးတော့မှနောက်တစ်ခုကြားမှာဗာဆွဲမယ်ဆိုတော့မိုးရေချိန်ဝင်လိုက်ထည့်မယ်ဟုတ်ပြီနော်ကဲအဲ့ဒီမှာအဲ့ဒီ grass ဆွဲယူရလို့ရှိရင်အောက်ကအဖြေကိုဖြေးလို့ရပါပြီကျိုင်းတော့မျိုးရဲ့အပူဆုံးလားကဘာလားတွေလည်းဖြေးလို့ရမယ်ပြီးအေးဆုံးလားကဘာလားတွေလည်းဖြေးမယ်ဟုတ်ပြီနော်ဒါကိုအရှိရာဟာတွေနားလဲဝိုင်းဒါကိုအင်စာအနေနဲ့ homework အနေနဲ့ပြန်လုပ်ကြည့်မယ်ပြန်လေ့လာကြည့်မယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဒီနေ့တော့ဒီလောက်ပဲအခြေစိတ်ထင်တော့တအားတို့သမီးတို့လည်းတော်တော်လေးကိုအရှိဘက်ကောင်းမြင့်ဒေတာနဲ့ပတ်သက်ပြီးတော့နားလဲဝါလိမ့်မယ်လို့ထင်တယ်ကဲနောက်တင်ရစားအစ်တွေနဲ့တူပြန်လာခဲ့ပါမယ်။တေချာလေးလိုက်လုပ်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။